ကျမ်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်သူ့ကျန်းမာရေးဦးစီးဌာနအနေနဲ့တရုတ်ပြည်သူသမ္မတနိုင်ငံဟူဟန်မြို့မှာဖြစ်ပွားလျက်ရှိတဲ့2019 Novel Coronavirus 2019 nCoV ကြောင့်ဖြစ်ပွားတဲ့အဆုတ်ရောင်ရောဂါနဲ့ပတ်သက်ပြီးတိုင်းဒေသကြီးပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနများလေဆိပ်ရေဆိပ်နဲ့နေဆက်ဝင်ထွက်ပေါက်များအထူးသဖြင့်တရုတ်ပြည်သူသမ္မတနိုင်ငံနဲ့ထိစပ်နေတဲ့နေဆက်ဝင်ထွက်ပေါက်များမှာအဖျားရောဂါနဲ့တုတ်ကွေးဆန်နဲ့ရောဂါလက္ခဏာများစောင့်ကြည့်ကြည့်ရှုခြင်းနဲ့တုံ့ပြန်ဆောင်ရွက်ခြင်းလုပ်ငန်းများကိုရှိန်ဟုံမြင့်ဆောင်ရွက်လျက်ရှိပါတယ်။လက်ရှိဖြစ်ပွားနေတဲ့2019 Novel Coronavirus 2019 nCoV ဟာအရင်ဖြစ်ပွားခဲ့တဲ့ SARS ရောဂါ၊ MERS ရောဂါတို့ဖြစ်ပွားစေခဲ့တဲ့ virus ပိုးများနဲ့မျိုးနွယ်အုပ်စုတူတဲ့ရောဂါပိုးအမျိုးအစားဖြစ်ပေမယ့်လက်ရှိဖြစ်ပွားနေတဲ့ခြေနေဟာလူမတစ်ဆင့်လူတို့ကူးစက်နိုင်ခြင်းရှိမရှိနဲ့ပတ်သက်ပြီးကမ္ဘာ့ကျန်းမာရေးအဖွဲ့မှ Limited Human to Human Transmission လို့ပနာမထုတ်ပြန်ထားပြီးတော့ Novel Coronavirus ရောဂါပိုးကူးစက်မခံရအောင်ကာကွယ်နိုင်မယ့်နည်းလမ်းများအနေနဲ့ဖျားနာခြင်း၊ချောင်းဆိုးခြင်း၊နှာချေခြင်းစတဲ့တက်ရှူလမ်းကြောင်းဆိုင်ရာရောဂါလက္ခဏာများခံစားနေရသောသူများနဲ့အနီးကပ်နေထိုင်ခြင်းမှရှောင်ကျဉ်ခြင်း၊လူထုထပ်သောနေရာများသို့သွားလာခြင်းမှရှောင်ကျဉ်ခြင်း၊နှာချေ၊ချောင်းဆိုးတဲ့အခါနှာခေါင်းနဲ့ပါးစပ်လုံးကြုံအောင်ဖုံးအုပ်ထားတဲ့အဝတ်နဲ့နှာခေါင်းစည်းအသုံးပြုခြင်း၊တရိတ်ဆန်များနဲ့ကာကွယ်မရှိဘဲဒိုင်းရိုက်ထိတွေ့ခြင်းမှရှောင်ကျဉ်ခြင်းလူနာနဲ့ထိတွေ့တဲ့အရာဝတ္ထုများအားအသုံးပြုကိုင်းတွယ်ပြီးတိုင်းနဲ့လူနာနဲ့ဒိုင်းရိုက်ထိတွေ့ပြီးတဲ့အခါတိုင်းစနစ်တကျလက်ဆေးခြင်းကျန်းမာရေးဝန်ထမ်းများအနေနဲ့လူနာအားထိတွေ့ကိုင်းတွင်ရတဲ့ချိန်တိုင်းမိမိကိုယ်ကိုရောဂါပိုးကူးစက်မခံရအောင် Infection Prevention and Control အထူးဂရုပြုလိုက်နာခြင်းအပြည်ပြည်ဆိုင်ရာလေဆိပ်များသို့လေကြောင်းခီးမှတဆင့်ဝင်ရောက်လာတဲ့ပြည်တွင်းပြည်ပခီးသွားများအနေနဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနမှထုတ်ပြန်ထားတဲ့ပြည်ပြည်ဆိုင်ရာခီးသွားများအတွက်ကျန်းမာရေးဆိုင်ရာကြံပေးချက် Travel Advice ကိုလိုက်နာခြင်းတို့ဖြင့်ကာကွယ်နိုင်ပါတယ်2019 Novel Coronavirus ရောဂါဖြစ်ပွားမှုနဲ့ပတ်သက်ပြီးကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့တရားဝင် website ဖြစ်တဲ့ www.mohs.gov.mm နဲ့မြန်မာ CDC Facebook page တို့မှာတဆင့်ထုတ်ပြန်သွားမှာဖြစ်ပြီးပြည်သူများအနေနဲ့လည်းထုတ်ပြန်တဲ့ကျန်းမာရေးဆိုင်ရာလမ်းညွှန်ချက်များကိုလည်းစနစ်တကျလိုက်နာဆောင်ရွက်ကြပါရန်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနမှတိုက်တွန်းလို့ဆိုထားပါတယ်ရှင်။